Okay, ကျွန်တော်တို့ဒီဒီဘက်ခင်မှာပေါ့နော်ဟိုဘာပြောလုပ်ငန်းကွင်ဝင်ကြလို့ရှိရင် necktie ကသုံးကြရတယ်အဲ့တော့ဒါကျွန်တော်အနေနဲ့ဒီ necktie ပတ်နည်းလေးပေါ့နော် necktie ဘယ်လိုပတ်မလဲအဲ့ဒါလေးကျွန်တော်ပြောပြပေးမယ်ဒီနည်းလေးကိုသုံးပြီးတော့ live လုပ်ကြည့်ပါနော်အဲ့တော့ necktie ကောင်းကောင်းသုံးလို့ရှိရင် impression ကောင်းကောင်းရမယ်လုပ်ငန်းကွင်ကောင်းကောင်းကိုဝင်နိုင်လိမ့်မယ်အဲ့တော့ necktie များများသုံးတဲ့သူနော်အဝတ်စားကြည့်ကောင်းဝတ်တဲ့သူဒီကိုရဲ့လုပ်ငန်းခွင်ကိုတကားအများကြီးဖွင့်ပေးနိုင်တဲ့အသူပဲဖြစ်ပါတယ်အဲ့တော့ရှေးဝင်းပြောတော့ကြေကောင်းအောင်ကြေကောင်းအောင်လေးထားကြအောင်လေးဒါဆိုရင်ရှေးကိုရောက်မယ်အဲ့တော့ကျွန်တော်တို့ဖြေပြီးတော့ပြန်ပြပေးမယ်နော် neck tie ဘယ်လိုလောက်ရတယ်လဲဆိုတာ okay အင်းဆုံးကျွန်တော်တို့ဈေးဘလုံးမှများတဲ့ neck tie ဝယ်စရာမလိုဘူးကျွန်တော်ကိုယ်တိုင်လည်းဈေးအရမ်းများတဲ့ neck tie မသုံးပါဘူးနော်အဓိကက neck tie ကိုကောင်းကောင်းဝန်ဝန်သုံးတတ်ဖို့ပဲအရေးကြီးတယ်အဲ့တော့ neck tie ကတော့အရှိရှိပါတယ်အဲ့တော့ neck tie ကိုကျွန်တော်တို့တော့လောက်ကစယူပါဖြစ်နိုင်နော်တူတူလေးကစယူ go button ဒါလို့ထားပါ။နော်ဒါတော့ဒူဒူလေးထားဒီလိုထားပြီးတာနဲ့ဒါကိုရှင်းမှာပတ်တပတ် okay ပြီးလို့ရှင်ရင်အိနက်တိုင်းအတွင်းအဟောင် you okay အတွင်းကနေနှိုက်ပါကျွန်တော်ပြန်ပြမယ်နော်အတွင်းကနေနှိုက်ပြီးတာနဲ့စံချင်ဘက်ကိုပို့ချလိုက်နော်ဒီမှာ first ten နော်အတွင်းကနှိုက်ပြီးစံချင်ဘက်ကိုပို့တယ်ပို့တော့ဒီလိုလေးရမယ်ဒီလိုရတာလေးကိုကျွန်တော်တို့ယူပြီးတာနဲ့ဒီလိုလေးဖိထားပါဒါကိုဖိထားပြီးရင်ဒါလေးနဲ့ပြောင်းဖိညာဘက်လက်နဲ့ဒီလိုဆွဲပြီးတာနဲ့ဒါမျိုးလေးပြန်ထည့်ပါအတွင်းနော်ဒီကဒီလိုနှစ်ခေါက်ဘဲတလှည့်ညာတလှည့်ပတ်ရတဲ့အကြောင်းရင်းပါလဲဆိုရင်ကျွန်တော်တို့ထိုင်ချီတဲ့အခါပေါ့နော်နောက်ဆုံးချီတဲ့အခါရောက်တဲ့အခါကြလို့ရှိရင်ကျွန်တော်တို့ဒုတယ်မြတ်တာစီခြင်းလို့ပေါ့နော်အဲ့တော့မြင်တောင်ပြရရင်တော့အဲ့တော့ဘဲဘက်မှာဒုညာဘက်မှာဒုအဲ့တော့ဒုတယ်မြတ်သွားပြီနော်ဒီအမီးလေးကိုထားတော့ဒီအမီးလေးတိုးတိုးလေးဆိုပြီးတော့ဖီမငုံနဲ့ကြာခင်အခြေကြီးဖြစ်သွားလိမ့်မယ်နော်ကျွန်တော်ပြပေးမယ်အဲ့တော့ဒီလိုဖြစ်သွားပြီဆိုရင်ဒီနှစ်ဖက်လုံးလည်းကျွန်တော်တို့ကဒါဒူတယ်လေးခြီးပြီးပြီဒါဆိုရင်တရားကိုယူပြီးတော့ပေါ့နော်ဒီဘက်ကပတ်လက်ချောင်းလေးအလယ်မှာထောင်ထားပါလက်ချောင်းလေးအလယ်မှာထောင်ထားထောင်ပြီးတော့ဒါမျိုးလေးပတ်ပြီးရင်အောက်ကနေပြန်ယူပြီးတာနဲ့အလယ်ကထိုးတင်လက်ကထိုးတင်မြေဒီမှာဟထားအတွေ့အလယ်ကထိုးတင်ဒီဟထားတဲ့တဲလေးကိုไอ้ทูตินดาได้หาเลยซွဲแท้ชาชาชีเลียวซွဲแท้เอ๊ะดีมาเราดูกองๆนี้ผิดตัวอีกด้วยล่ะไม่ตีตาได้หูเนาะดีดูอ่ะบลาวที่ไข่แล้วไม่ไข่แล้วไม่ตีตาได้หูเออซွဲฉะไล่มาเราซွဲฉะไล่แต่กาดิมาอมีเลชื่อดิดิมากวยเน็กไทชื่อเนาะถ้าชื่ออ่ะหาอนาคตหาจ้องชาตีบ่เปียเนาะอะห่าโหเราดีโหลမျိုးซွဲฉะจัดไล่ซွဲฉะพี่จัดไล่โอเคเอ๊ะดิมาดาววินเซอร์นอร์ทโหลขอดิเนาะWindsor knot ကျွန်တော်တို့ double Windsor knot တွေပါရှိတယ်အဲ့လောက်ထိလောက်ဆရာမလို့ဘူး Windsor knot တစ်ခုကောင်းကောင်းခြစ်တက်ပြီဆိုရင် necktie ကောင်းကောင်းခြစ်တက်ပြီဆိုတဲ့အတိတ်ပဲခုနအကြီးပဲခုနတူတူလေးပဲအဲဒီ knot လေးကိုပေါ်တင်လိုက်တဲ့အခါဒါမျိုးဖြစ်သွားတယ်ဒီမှာဆွဲချ collar လေးကိုပြန်ချပြီးတာနဲ့ here you go there you go the Windsor knot ဒီမှာဒါအရှိရာဟာဒါအနောက်ကဟာခုနတက်ရှည်သွားတာမြင်လိမ့်မယ် okayso that's how you tie a tie ပဲဖြစ်ပါတယ်เนาะ tie ကိုဘယ်လိုခြည်ရမလဲမြန်မာနိုင်ငံကကျွန်တော်တို့မိတ်ဆွေတငယ်ချင်းအများစုမသိကြဘူးဆိုရင်ဒါမျိုးလေးခြည်ပါเนาะအဲ့တော့ဖြည်းဖြည်းချင်းပြန်ရစ်ပြီးကြည်ပေးပါဒါဆိုရင် necktie ခြည်လို့ရပါပြီဒီဘူးတသေးလေးအားမရဘူးလားအဲ့ဆိုရင်နောက်မှကျွန်တော်ဆက်ပြပေးမယ်လောဆယ်ကတော့ the how to tie your tie ပဲဖြစ်ပါတယ်เนาะ Windsor knot ဘယ်လို tie လုပ်ရမလဲဆိုတော့ tutorial လေးဒီမှာပြီးဆုံးပါပြီအကောင်းဆုံးအလှဆုံးနဲ့အခန့်ဆုံးကြောက်ကြတာတွေဖြစ်နိုင်ကြပါစေ